that တို့သုံးရမယ့် application က Biscuit ကိုသုံးမယ်ပေါ့နော်သူတွေကိုဝင်လိုက်မယ်ဝင်ပြီးသွားပြီဆိုလို့ရှိရင်that တို့เนาะထုံးစံတိုင်းပဲဘာလုပ်ရမလဲဆိုရင်ဒီအောက်မှာရှိတဲ့ခရမ်းရောင်အပေါင်းလက္ခဏာလေးတွေကိုဝင်လိုက်မယ်ဝင်ပြီးသွားပြီဆိုလို့ရှိရင်အဲဘန်ထဲကိုသွားပြီးတဲ့ခါကျတော့ကိုကြိုက်တဲ့ပုံကိုရွေးမယ်အသက်ကတော့ဒီမှာအပေါ်ဆုံးမှာရှိတဲ့အတွက်ကြောင့်မလို့ဒီပုံလေးကိုနမူနာလုပ်ပြမယ်โอเคเนาะဒီမှာဒါကသူ့ရဲ့ငကိုမူရင်းပုံစံအဲ့ဒါမှအသက်တို့တွေဒီနောက်မှာရှိတဲ့နောက်ခံ background ကိုအမြင်လေးဆန်းသွားအောင် color design လေးတွေချိန်ပြီးတော့အသက်တို့လုပ်ချင်နေဆိုရင်ဘာလုပ်ရမလဲဆိုတော့ဒီမှာ2 step ကိုသွားမယ်เนาะ2 step ကိုသွားပြီးလို့ရှိရင်အသက်တို့ဒီမှာ adjust ထဲကိုပဲထပ်သွားမယ်သွားပြီးဆိုလို့ရှိရင်အသက်တို့ဘာလုပ်ရမလဲဆိုရင်ဒီမှာ bright ပေါ့เนาะ bright ကိုဒီလောက်လေးပဲထားမယ်เนาะ bright ကိုဒီလောက်လေးပဲထားပြီးတော့အသက်တို့ contrast ကိုเนาะဒီလောက်လေးနည်းနည်းလေးလျှော့မယ် saturation ကိုလည်းနည်းနည်းလေးလျှော့မယ်เนาะ hush ကိုအသက်တို့အပြာလေးထားကြည့်မယ်เนาะဒီလိုမျိုးပြီးရင်ခဲပြက်လေးကိုယူမယ် background ကိုနှိပ်မယ် okay ဒီမှာဆိုလို့ရှိရင် color လေးကပို့ပြီးတော့เนาะဒီမှာဆိုလို့ရှိရင်ပန်းခရမ်းပြာလေးနဲ့ဒီဝတ်စုံလေးနဲ့နောက်ခံ background လေးနဲ့ဒီဝတ်စုံလေးနဲ့လည်းပို့ပြီးတော့လိုက်သွားပြီဆိုတော့အသက်တို့ဒီဟာလေးကိုကြိုက်ပြီဆိုတော့မှဘာလုပ်မလဲဆိုရင်အမှန်ကြီးလေးကိုချစ်လိုက်เนาะအမှန်ကြီးလေးကိုချစ်မယ်နောက်တစ်ခါအမှန်ကြီးကိုထပ်ချစ်မယ်ပြီးရင်မြားလေးကိုနှိပ်လိုက်မယ် save ကိုနှိပ်မယ် save ကိုနှိပ်မယ်